အားလုံးမဲ့မင်္ဂလာပါအားလုံးနဲ့ခုလိုမနက်ခင်းမှာပြန်လည်ပြီးဆုံတွေ့ရတဲ့အတွက်ဖခင်ယေရှုကိုချီးမွမ်းနေအားလုံးကိုဖခင်ထံကနေလာတဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းဟာအယောက်ချင်းစီတိုင်းပုံမှာတက်ရောက်ပါစေလို့ရှေးဦးစွာကျမနေနဲ့ဆုတောင်းပေးပါရစေကျမဒီနေ့မှာဖခင်ရဲ့တန်ရှင်သောဝိညာဉ်တော်အားဖြင့်ကျမရဲ့အသက်တာမှာဘယ်လိုကောင်းကြီးရခဲ့တယ်လဲဆိုရရကိုဆက်လက်ပြီးတော့
ဖြစ်တယ်။တပန်ယေရှုကသင်တို့၌ငြိမ်သက်ခြင်းရှိစေသတည်း။ခမီးတော်သည်ငါကိုဆေလွတ်တော်မူသည်နီးတူသင်တို့ကိုငါဆေလွတ်သည်ဟုမိန့်တော်မူပြီးလျှင်။ယေရှုကတပည့်တွေကိုဆေလွတ်တဲ့အခါမှာဘယ်လိုပုံစံနဲ့ဆေလွတ်တယ်လို့ပဲတဲ့။သင်တို့ကိုလည်းငါဆေလွတ်တယ်တဲ့။ဟာလေလုယာ။ ယေရှုကမြေကြီးကိုလာတဲ့အခါမှာအောဇီယာကောင်းတဲ့နမိတ်လက္ခဏာတွေထဲမှာတေတဲ့သူကိုပြန်ရှင်စေတဲ့မကြမ်းမာတဲ့သူကိုပြန်လည်ပြီးတော့ကြမ်းမာစေတယ်။မလွတ်မြောက်တဲ့သူတွေနတ်ဆိုးရဲ့ညှင်းဆဲခြင်းတွေခံရတဲ့သူတွေကိုပြန်လည်ပြီးတော့လွတ်မြောက်စေခဲ့တယ်။ဒီအမှုတွေကိုပြုတ်ဖို့ရန်အတွက်တန်ရှင်သောဝိညာဉ်တော်ဟာသူ့ကိုဘိတ်သိမ့်ပေးတယ်လို့ယေရှုကတည့်ရင်ဝင်ကြညာ။အတောကြည့်ခြ
Kong Lung ne at the dama, at the shin nine poyan dra, see look here up today. Elumu say Lute Kamali, ye shoody, the go ne may lekna, bait they chin up here, a moral sound kere. Nijima, to at the shin e chima, then shin no winyan or up here a moral sound kere the low. To date chinani, chimpian tamio de Kamali, then shin no winyan or the guru up here, chimpian tamio days while Jumaru mia. At the Niami Bomezui, then shin no winyan or the ye shoe a moral hema, a dika, niama bawin, eh? Tajamulo ye shoe, the very pure. Camiro and Nagu say Lutalube. Nale de Nogo say Lute. De no dear little opera muro, Sayama, hobu. De no boma, then shin the winyano. Nabi me. Tajamulo ye shua, teacha mare, the verio. To the goo macaya bene. To then shin the winyano yet the goo, mapa bene. Bego mamma duane. Ye richly mioma, then shin the winyano sama. Winyano ye bait they the goo apshin me a muro sama. Diao chijan apian bao mian de lezwe. Yeshu crypto lujane a muro sam jen soradi. Winyanone a tutu a muro sam jen cheddar. A winyanon mapabene a muro sam nida alunga. Yeshu a ludo maho. Yeshu a ludoa. Yeshu di nga. Camiro nga go say little way. Nga delay the nogo. Say lute. Then shino winyano ye. The goro. Option say Lodelo, Yeshu up your need up shed. Ame, Rashima de Crew and Kenny Nasashi, and his sashi sakumale, Yeshua, Tatu, Gang and Tachada Kanima to Berigo, Mahasi Kanjane Patabido, to Pure Chima, Jamane to Pajia. Yeshu the Ani Pado Chindo Mubile, Gang and Bonai Laga, Niji Bonai Laga, see him pino acquaint go she the Miarugo, Nga Kayabi. Then, no, do I be Lumio de Garugo, not a babe Cecilia, Camiro, Taro, Tanshin, no, Winyanoi, Nama, night, Betty Zango, Bejalo, Ame, Rajamaru Tire, and now by on Rajamaru Tire, then, no, the Lumio de Garugo, Dualia, not a babe Ceciba, no, being Camiro, Taro, Tanshin, no, Winyanoi, Nama, Betty Zan, Beba, Lupure. Tabby made tomorrow, Miss Vidila, a shea, finally, tomorrow, teach her Sinchemo Lure. Yeshu ab habyo the lay solution. Gong gim bong nai lagong. Ye ji bong nai lagong. See him by no acquaintago. Along nga kayabi. Yeshu at the very go. Say lute a kama. A lutu alu jas will be robe, Missy Lupu. Toa dea ho jas will be robe, Missy Lupu. Hote. Even gaily dea ho boy and red dog. Toa yame. Hote. Mane. The bear of chisse boy and dread. Lo yame. A muro. Sao yame, Tabeme Erari would look de kama, Yeshua, Erari alongo, to the acquaint the go ana, kaya be de a drejump. De acquaint the go ana ne, a muro sambalu, Yeshua, pioni rapid. Rajamari a muro samjinga, tamem muro samjim hobu, gong in bonai lagao, niji bon night lagao, seeing. A quick canyare, Yeshu ye, a quick anna, Pyoma, authority of Christ. Crypto ye,
အခွင့်အာဏာတွေယေရှုကသူခံရတယ်အဲ့ဒီအခွင့်အာဏာတွေကိုကျမတို့ကိုလွှဲပေးပြီးတော့ဒါကြောင့်ကျမတို့ကမြေကြီးမှာအမှုတော်ဆောင်တဲ့အခါခရစ်တော်ထံကနေလာတဲ့ထိုအခွင့်တကူအဖြစ်တပည့်တော်ဖြစ်စေရမယ်ဧဝံဂေလိတရားကိုဝေငှရမှာဖြစ်တယ်အဲဘေတုံးကမှခရစ်တော်ဒီတကူမပါတဲ့အမှုတော်ဆောင်ခြင်းကိုရည်ရွယ်ချက်မရှိခဲ့ဘူးဖြစ်တယ်အဲ့တော့သင်ဒီတကူမပါဘဲနဲ့အမှုတော်ဆောင်နေတယ်ဆိုရင်အဲ့ဘုရားရဲ့ရည်ရွယ်ချက်မဟုတ်ဘူးဘုရားသခင်ရဲ့အစကနဦးရည်ရွယ်ချက်ယေရှုခရစ်တော်ရဲ့အမှုတော်ဆောင်ခြင်းနဲ့ပတ်သက်ပြီးရေးဆွဲခဲ့တဲ့ရည်ရွယ်ချက်ကလုံးဝဒီအမှုတော်ဒီတန်ရှင်သောဝိညာဉ်တော်အားဖြင့်သာဆောင်ဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာအာမင်နောက်ထပ်ကျမ်းပိုက်တစ်ခုလေးကျမနဲ့အတူကြည်စီခြင်းနဲ့ဒါလေယေရှုကောင်းကင်တက်ကြွသောခါနီးမှာပြောတဲ့စကားတွေကတခွန်းဖြစ်တယ်ဒီမှာကုခရစ်ဝင်မှာရှင်မာကုကတော့မှတ်တမ်းတင်ထားတယ်အခန်းကြီး16အငယ်15နဲ့18မှာသင်တို့ဒီလောကီနိုင်ငံအရရရှိသမျှလို့တွား၍ဝိနည်းရတ္တဝါအပေါင်းတို့ဟာဧဝံဂေလိတရားကိုဟောကြားလို့ယုံကြည်၍ဗတ္တိဇံကိုခံတော်သူသည်ကယ်တင်တော်မူခြင်းသို့ရောက်လက်တက်မယုံကြည်သောသူမူကအပြစ်စီရင်ခြင်းကိုခံရလက်တံယုံကြည်သောသူတို့၌ဖြစ်အံ့သောနမိတ်လက္ခဏာဟုမူကငါ၏နာမကိုအမည်ပြု၍နတ်ဆိုးတို့ကိုနှင်ထုတ်ကြလက်တံထူးခြားသောဘာသာစကားမျိုးတို့ကိုပြောကြလက်တံမွေတို့ကိုဖန်ကင်ကြလက်တံသေစေတတ်သောအစိတ်အတော့ကိုတောက်စားလျင်ဘေးဥပက်နှင့်ကင်းလွတ်ကြလက်တံမကြမ်းမာသောသူတို့အပေါ်မှာလက်ကိုတင်၍ချမ်းသာပေးကြလက်တံဟုမိန့်တော်မူ၏အာမင်ယေရှုရဲ့စေလွတ်ခြင်းမှာဒါလေယေရှုရဲ့စေလွတ်ခြင်းပဲဖြစ်တယ်ယေရှုရဲ့စေလွတ်ခြင်းမှာယေရှုကပြောတယ်ဧဝံဂေလိကိုသွားဟောပါအမဲမှာပဲမရက်သွားယေရှုကပြောတယ်ယုံကြည်သောသူတို့၌ဖြစ်အပ်သောနမိတ်လက္ခဏာဟုမူကားအဲ့တော့သူရဲ့ဧဝံဂေလိတရားကဘာနဲ့အတူတူသွားမယ်တဲ့လေနော်နမိတ်လက္ခဏာတွေနဲ့အတူတူသွားမှာဖြစ်တယ်အမဲစေတင်ဟာဧဝံဂေလိဝင်ငားတဲ့သူဖြစ်တယ်ဆိုရင် signs and wonderShe follows you. Then now go like la lay me. Ain na mei lakana di thay ma anayo ga nyin jin ba re di ma pyo tha re dai me. Na so re yo nin thong nai me. Thu cha re ba da saka re yo pyo nai me. Mwe ro go tin ha phan kai nai me. Te se de de sait taw re sa be u ba ne kin lo. Da re a long ha signs and wonder re phit de. A re yesu ye se lut chin ma. Tan shin no winyin no ne a tu twa bo ba de. Yesu ye se lut chin ma. Winyin no ye de go a phin. A khwin a na a phin.နမိတ်လက္ခဏာတွေပါလာတယ်အဲ့တော့သခင်ယေရှုခရစ်တော်ရဲ့လိုရှိတဲ့အမှုတော်ဆိုတာတန်ရှင်သောဝိညာဉ်တော်နဲ့သွားတဲ့အမှုတော်သခင်ယေရှုခရစ်တော်ကမြေကြီးပေါ်မှာသူ့ရဲ့အသင်းတော်သူ့ရဲ့အမှုတော်ကအဆောက်အအုံပဲရှိပြီးအစီအစဉ်ပဲရှိပြီးလူတွေပဲရှိပြီးဘာနမိတ်လက္ခဏာမှမဖြစ်တဲ့နေရာမျိုးကိုတည်ဆောက်ခြင်းတော့မဟုတ်ဘူးဖြစ်တယ်ယေရှုလိုချင်တဲ့အသင်းတော်ဟာကနဦးအသင်းတော်လို့မိတ်ဆွေသိလားကနဦးအသင်းတော်ကနမိတ်လက္ခဏာနဲ့အစပြုခဲ့တာကနဦးအသင်းတော်ကတန်ရှင်သောဝိညာဉ်တော်အဖြစ်မွေးဖွားလာတာဖြစ်တယ်တမန်တော်ဝုဒ္ဓခန်းကြီးနှစ်မှာတန်ရှင်သောဝိညာဉ်တော်ဆင်းသက်တဲ့နေ့ပင်တေကုတ်တဲ့နေ့မှာတန်ရှင်သောဝိညာဉ်တော်ဆင်းသက်တဲ့နေ့မှာကနဦးအသင်းတော်ဆိုတာစပြီးတော့ပေါ်လာတယ်တရက်ထဲမှာလူ3000ပြောင်းလဲတယ်အဲ့ဒီကနေပြီးတော့အသင်းတော်ဆိုတာစပြီးတော့ပေါက်ဖွားလာတယ်အဲ့တော့အသင်းတော်ရဲ့ကနဦးဖြစ်တဲ့အသင်းတော်ကိုပေါက်ဖွားစေတဲ့တန်ရှင်သောဝိညာဉ်တော်ကိုနေရာမပေးဘဲနဲ့ဘလို့မှကျမတို့ဒီအသင်းတော်လုပ်ငန်းကိုလုပ်လို့မရဘူးဖြစ်တယ်။ကျမဒီအရာကိုဘလို့သင်မိလဲဆိုတော့ကျမဘဝမှာကျမကိုဖခင်တစ်ခင်ကအသင်းတော်မှာခေါင်းဆောင်လုပ်ဖို့အတွက်ခေါ်လာတယ်။ကျမကိုခေါ်ရဲသင်ဟာသင်အုပ်ဆရာဖြစ်ငါရွေးကောက်ထားတယ်။ကျမအချိန်မှာ cell group တစ်ခုကိုကျမဦးဆောင်နေတဲ့အချိန်ဖြစ်တယ်။အဲမဲ့ကျမတို့ home cell မှာလူ30လောက်ရှိတယ်အဲ့ဒီကနေပြီးတော့လူတစ်ဖြည်းဖြည်းတိုးပွားလာတဲ့50လောက်ရှိလာတယ်။အဲ့ဒီခါမှာကျမတို့ DMC အသင်းတော်နဲ့အင်္ဂလိပ်အသင်းတော်နဲ့ချိတ်ဆက်မိပြီးတော့ကျမတို့အပတ်စဉ် home sale အင်္ဂါနေ့ည12နာရီမှာဖခင်เจ้าမှာလုပ်ကြတယ်။အဲ့ဒီအချိန်မှာစတင်ပြီးတော့ဖခင်ကျမကိုစကားပြောလာတယ်။ဒါ home sale ပဲမဟုတ်တော့ဘူး။ဒါအသင်းတော်ဖြစ်လာမယ်။မင်းဟာအဲ့ဒီမှာခေါင်းဆောင်တယောက်အနေနဲ့လှုပ်ဆောင်ရမယ်။ဖခင်ကျမကိုစကားပြောလာဒါနဲ့ကျမလည်းအစပိုင်းမှာတော့ကျမဘုရားသခင်ကျမကိုအဲ့လိုသုံးမယ်ဆိုတဲ့အရာပေါ်မှာ confident မရှိဘူးပေါ့နော်ဒါပေမဲ့ဘုရားသခင်ကျမကိုခေါ်ရဲဆိုတာအချိန်ချင်းယူပါယုံအားဖြင့်စကားပြောတယ်ခေါင်းဆောင်တွေအားဖြင့်စကားပြောတယ်အဲ့ဒီခါမှာကျမစပြီးတော့စိတ်ချမှုရလာအံ့ဩစရာကောင်းတာကကျမကအသင်းတော်ဥမဆောင်ခင်ကလေးကပင်လေတန်ရှင်သောဝိညာဉ်တော်ရဲ့ဗတ္တိဇံကိုကျမရရှိတယ်ဒီအကြောင်းကိုကျမပြီးခဲ့တဲ့နေ့တွေမှာပြောပြခဲ့တယ်ပြီးတော့ကျမသွားတက်တဲ့စံစာကျောင်းကလည်း
School of Arts ကလည်းတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့ကျမ်းစာကြောင်ဖြစ်တယ်။ Chado Brothers ကကိုနေ့တိုင်းမှာနိုင်ပါနဲ့ချီပြီးကျမတို့ဆုတောင်းရတယ်ပြီးရင်ကျမတို့ညလုံးပေါင်းဆုတောင်းနေတန်ရှင်သောဝိညာဉ်တော်ရဲ့တို့ထီခြင်းနေကျမတို့အပတ်စဉ်မှာလေသင်ခန်းစာတွေသင်တဲ့ဆရာတွေကလည်းလာတဲ့ခါမှာတန်ရှင်သောဝိညာဉ်တော်နဲ့ပတ်သက်ပြီးအဓိကထားပြီးတော့ပြောတယ်။ကျမအဲ့လိုမျိုးကျမ်းစာကြောင်မှာပြီးခဲ့တာ။အဲ့ကျမအသက်တာမှာဝိညာဉ်တော်ကိုကျမချစ်တယ်။တန်ရှင်သောဝိညာဉ်တော်ရဲ့ဗတ္တိဇံကိုကျမကိုယ်တိုင်ခံစားရတယ်လို့အသင်းတို့အသင်းသားတွေလည်းခံစားစေချင်တယ်။အဲ့ဒါကျမရဲ့အသင်းတော်ရဲ့အစပြုခြင်းမှာရှိကျမရဲ့ passion ဒါပေမဲ့ခတ်တာကကျမရဲ့အသင်းသူအသင်းသားတွေကဝိညာဉ်တော်ကိုအယမ်းပဲကြောက်တယ်ဘာလို့လဲဆိုတော့အားလုံးလည်းသိတဲ့အတိုင်းပဲကျမတို့မြန်မာလူမျိုးတွေရဲ့အဓိကပေါ့နော်သူတို့ကိုငငယ်လေးကလေးကနေသင်ကြားပေးခြင်းခံရတာဝိညာဉ်တော်ဆိုရင်ကြောက်စရာလိုမျိုးပုတ်ကိုလိုမျိုးသင်ကြားပေးခြင်းခံရတယ်တန်ရှင်သောဝိညာဉ်တော် ਨੇ ပြည့်ဝတယ်ဆိုတာဒါမာယွန်းနဲ့ဩဝါဒတစ်ခုလိုမျိုးအသင်းတို့ရဲ့တွင်တင်ခဲ့တာဖြစ်တယ်ပြီးသူတို့ပါဝင်ခဲ့တဲ့သူတို့ရဲ့မြမာပြည်ရအသင်းတော်တွေနော်အချို့တော့အသင်းတော် background အမျိုးမျိုးကလာတာဖြစ်တဲ့အတွက်ကြောင့်အချို့တွေဆိုရင်တန်ရှင်သောဝိညာဉ်တော်ကိုဘယ်လိုမျိုးတောင်မှတတ်မှတ်လေဆိုတာဂိုင်းဇွေဂိုင်းຫນွေတွေတဲ့နော်အခြားသောဘာသာစကားပြောတာကအဲ့ဒါနတ်ဆိုးရဲ့ဘာသာစကားလို့အပြောခံရတာအဲ့တော့လုံးဝဒါကြီးကသူတို့ထူးဆန်းတဲ့အရာဖြစ်တယ်အဲ့တော့ကျမကတော့ကျေးဇူးတော်ကြောင့်ဖခင်ကကျမကိုအဲ့ဒီ tradition နဲ့ကနေနော်လွတ်မြောက်ခြင်းပေးခဲ့ပြီကျမကိုဝိညာဉ်တော်ဖခင်ကအဲ့ဒီတဲကနေဆွဲခေါ်ခဲ့ပြီလွတ်မြောက်စေခဲ့ပြီဒါပေမဲ့လေကျမရဲ့အတင်းသူအတင်းသားတွေက ready မဖြစ်အဲ့တော့ဘာဖြစ်လဲဆိုတော့အပတ်စဉ်မှာကျမတို့ဖခင်သခင်ရဲ့ဝိညာဉ်တော်ကလည်းအကြီးကျယ်လှုပ်ရှားတယ်ဝိညာဉ်တော်အကြောင်းမဝင်ငှရင်တော့မှတန်ရှင်သောဝိညာဉ်တော်ကစင်ကြွပြီးတော့ worship အချိန်နေမှာနော်စပြီးတော့နော်ကျမတို့ကလည်းဝိညာဉ်တော်နဲ့ပြေးွားတဲ့လူဆိုတော့နော်ကျမနဲ့ဒီလူအနေငယ်ကအခြားသောဘာသာစကားနဲ့ဆုတောင်းရင်အချို့တွေကကြောင်ပြီးကြည်ညာအချို့လူတွေကဝိညာဉ်တော်ရဲ့တုတ်ထခြင်းခံစားရလို့ရှင်ဟာအဲ့လူတွေကဒေါသတွေထွက်ပြီးတော့ service ပြီးရင်ကျမကိုလာပြောရောသူတို့ကဒီဖခင်ကြောင့်ဘယ်လိုမျိုးလဲကျွန်တော်တို့ကအဲ့လို background ကလာတာမဟုတ်ဒါမျိုးလို့ရင်တော့ကျွန်တော်လက်မခံနိုင်။ဒါမျိုးလို့တာရက်ပေးပါ။အဲ့တော့အသင်းသားတွေရဲ့လက်မခံနိုင်တဲ့ဝိညာဉ်တော်ကိုလက်မခံနိုင်တဲ့ဖိအားကိုကျွန်မရင်ဆိုင်ရတယ်။အချို့ဆိုကျွန်မကဘယ်လောက်ထိပြောလဲဆိုရင်ဆက်ပြီးတော့တဲ့အခြားသောဘာသာစကားနဲ့ဘုရားကျောင်းဆက်ပြစ်မှာဆူတောင်းမယ်ဆိုအသင်းတော်ကထွက်မယ်တဲ့။အတယောက်လည်းမဟုတ်ဘူးနှစ်ယောက်လည်းမဟုတ်အများကြီးပဲဖြစ်တယ်ကျွန်မကအဲ့လိုလာပြောတဲ့လူတွေ။နောက်ပြီးတော့မလေးရှားမှာရှိတဲ့အသင်းတော်တော်တော်များများကလည်းကျွန်မကအဲ့ဒီအချိန်မှာဘလို့တမုတ်လေဆိုတော့အဲ့ဒါ anti christ အသင်းတော်တဲ့တန်ရှင်သောဝိညာဉ်တော်သူတို့က anti christ လို့ပြောတယ်ကျမအရန်အံ့ဩဖြစ်လို့လဲတော့မသိဘာကြောင့် anti christ ရဲ့လက္ခဏာကိုသူတို့ဘလို့မျိုးများသတ်မှတ်ထားတာလဲမသိတန်ရှင်သောဝိညာဉ်တော်အပြင်အခြားသောဘာသာစကားပြောတာ anti christ တဲ့အဲ့တော့ကျမတို့အသူရဲ့အသင်းသားတွေကိုလဲကျမတို့အသင်းတော်မလာခိုင်းဘူးပြီးတော့ပဝင်းကျင်မှာလဲကျမတို့အုံနောက်ပြက်နေတဲ့လူတယောက်လိုမျိုးသူတို့ကတမုတ်တာဖြစ်တယ်တကယ်တော့ကျမအမှုတော်ဆောင်တာဖခင်ကိုချစ်လို့လူတွေကိုချစ်လို့ပါလူတွေလည်းကိုယ်ချစ်မယ်လို့ထင်တယ်နော်ဒါပေမဲ့ကျမထင်သားတာနဲ့တက်တက်ဆင်အောင်လုံးဝလွဲနေတန်ရှင်သောဝိညာဉ်တော်ချစ်တဲ့အတွက်ကြောင့်ကဲ့ရဲ့ခြင်းခံရယူသွားပြီတဲ့အဲ့ဒီဆာရာအေးဆိုတဲ့ကောင်မလေးရတဲ့ငငယ်လေးနဲ့ဖခင်ယူသွားတာနင်တို့တွေတဲ့သူ့လိုမဖြစ်စေနဲ့တဲ့အခြားသောဘာသာစကားတွေပြောတယ်တဲ့နော် तू ပြောတဲ့စကား तू ကသူတော်နားလေတာမဟုတ်ဘူးတဲ့အဲ့တော့ကျမတို့ဖြစ်ချင်တော့အဲ့မှာတန်ရှင်သောဝိညာဉ်တော်ကလေခုနကပြောသလိုပဲအရင်အရှိန်ဟုန်ကြီးစွာနဲ့စဉ်သက်တယ်ဘယ်လောက်ထိစဉ်သက်လဲဆိုတော့ရိုးရိုးဆူတောင်းပေးရင်တောင်မှပြစ်လဲတာလူတွေကရိုးရိုးဆူတောင်းပေးတော့နတ်ဆိုးတွေကထွက်တာစကားတဲ့အဲ့မှာနော်လူပြောရမယ်ဆိုလို့ရှိရင်မိတ်ဆွေနော်လုံးဝကို chaos ပေါ့နော်ရှုပ်ရှက်ခတ်နေတာနေရာကြီးကငိုတဲ့လူကငိုရည်တဲ့လူကရည်နတ်ဆိုးထွက်တဲ့လူကလည်းဟိုဘက်မှထွက်အချို့လည်းပြစ်လဲဆိုတော့မြင်အောင်ကြည့်ပါဘလောက်ထိတောင်မှရှုပ်ထွေးမှုကျမလည်းအရန်လန့်ဒါအမှန်တိုင်းပြောတာဘာဖြစ်လို့ဆိုဝိညာဉ်တော်နဲ့ကျမကကိုယ်တိုင်တော့အကြောင်းနေမှာရစ်မှုတာတွေနော်ဝိညာဉ်တော်အပြင်လေးချက်ကိုယ်တိုင်တော့ဖြစ်ပေမဲ့ကိုယ်ဆူတောင်းပေးတဲ့ခါအဲ့လိုရုပ်တရက်တခန်းလုံးကြီးအဲ့လိုဖြစ်သွားတဲ့ခါမှာတော့ကျမလည်းအရန်လန့်ဒါတန်ရှင်တော်ဝိညာဉ်တော်အကြီးကျယ်သွန်းလောင်းတာအဲ့လိုမျိုးဘာဖြစ်လို့လဲဆိုဝိညာဉ်တော်ကလေသူ့အလုံးလုံးတဲ့နေရာအရန်ဖြစ်စေချင်တာအသင်းတော်ဆိုတာသူအဖြစ်မဲ့စပြုခဲ့တယ်
သူနဲ့ပဲဆက်လက်ပြီးတွားရမှာဖြစ်တယ်ဒီလောက်အသင်းတော်ရဲ့တဝက်လောက်ကဝိညာဉ်တော်ဆန့်ကျင်ပြီးမဲ့ဝိညာဉ်တော်ကလေအဲ့ဒီနေရာမှာနှလုံးတကားဖွင့်နေလူငယ်တိုင်းကိုတုတ်ထိအချို့တွေကလည်းလာပြီးကဲ့ရဲ့ပြီးဓာတ်ပုံတင်တဲ့လူကလည်းတက်အချို့တွေကလည်းကျမကိုပြန်ဖုန်းဆက်ပြီးတော့ကဲ့ရဲ့တဲ့လူကကဲ့ရဲ့ပဝင်းကျမအမျိုးမျိုးသတင်းလွှင့်နေလူကလွန်းဒါနဲ့တရက်ကြတော့ကျမအရန်ဖြီအားများလွန်းလို့ကျမကိုလက်ညှိုးထိုးတဲ့လူအရန်များလို့ကျမအိမ်ရောက်တော့အကြီးကျယ်မှုဖယားသခင်ကိုကျမပြောကိုရောကျမတင်သားတွေကလည်းတန်ရှင်သောဝိညာဉ်တော်မလို့ချင်းဘူးနောက်ပြီးတော့ပဝင်းကျင်ကအမှုတော်ဆောင်နေတင်းအုပ်စရာတွေကလည်းကျမကိုကဲ့ရဲ့တယ်တကယ်တော့ကျမအဲ့ဒီအချိန်မှာ18နှစ်ပဲရှိသေးတယ်လူငယ်လေးတယောက်ဆိုတော့ကိုထက်အရန်အရွယ်ကြီးရဲ့ဆရာကြီးဆရာမကြီးတွေကကျမကိုအဲ့လိုမျိုးပြောတဲ့အခါမှာလူငယ်တယောက်ဆိုတော့လန့်တာပေါ့နော်ပြောရမယ်ဆိုရင်ဟိုကိုလုတ်တဲ့အရာမှန်တယ်ဆိုတော့တိနေပြီမဲ့လေကြောက်ရွံ့မှုကတော့ရှိရပါဘူးလို့ဆိုတော့ကိုဒိတ်အကြီးကြီးအဲ့လိုကြီးကြီးပြောတယ်ဆိုတော့အဲ့ဒါကျမအကြီးကြီးငိုပြီးဖះကိုပြောတယ်ကျမဘလောက်ထိစဉ်းစားမိလဲဆိုတော့ဒါအမှန်တိုင်းပြောတာကျမဝိညာဉ်တော်ဒီလိုပြောတယ်ကျမဝိညာဉ်တော်ချစ်တယ်ကျမအခြားသောဘာသာစကားလေးပြောတယ်ဆက်ပြီးလဲပြောနေဦးမှာဒါပေမဲ့ကျမတယောက်သေးပဲပြောလို့ရမလားကျမအသင်းတော်မှာဒါကိုဆက်မလုပ်တော့ဘူးဘာဖြစ်လို့လဲဆိုတော့ဖြစ်အားအရင်များလို့နေတော့ဘာကြောင့်မလို့လဲဆိုတော့လူတွေကလက်မခံတာ ready မဖြစ်ဘူးအဲ့ဒီအချိန်မှာတော်တော်များများသောလူတွေက ready မဖြစ်ဝိညာဉ်တော်စဉ်သက်ခြင်းခံရတဲ့လူတွေကတော့မှသူတို့ပုံမှာဝိညာဉ်တော်စဉ်သက်တာလားနတ်ဆိုးစဉ်သက်တာလားဆိုတော့သူတို့အထဲထဲမှာဝေဝါးနေတဲ့အချိန်မျိုးဖြစ်တယ်ဘာလို့ဆိုအရင် new things ဖြစ်တယ်ဒါလုံးဝအမှုသက်ဖရားသခင်ရဲ့မလေးရှားမှာပြုတ်တဲ့အမှုသက်ဖြစ်တယ်အဲ့လိုတင်းတော့လည်းဘာမှမရှိဘူးဒီတနေရာပဲရှိတယ်အဲ့ဒီအချိန်မှာနော်အဲ့တော့သူတို့တက်ကလုံးဝမျက်လုံးပြူတဲ့အချိန်မျိုးကြီးဖြစ်တယ်အဲ့လိုမျိုးအချိန်မှာကျမအဲ့လောက်ထိဝိညာဉ်တော်ကိုပြောမိတယ်ကိုတော့ကျမတယောက်ထိပဲခြားတော့ပါလားစကားပြောမယ်ကျမပြီးဝိညာဉ်တော်နဲ့ရင်မှုမယ်ကိုတော့လက်ခံမလားကျမအတင်းတော်ဒီစကားကိုမသိဆောင်တော့အဲ့လိုပြောတဲ့ခါမှာတန်ရှင်သောဝိညာဉ်တော်ကျမကိုဘာပြောလဲသိလားမိတ်ဆွေတန်ရှင်သောဝိညာဉ်တော်ကလေကျမကိုရေစကြည်လအနာဂတ်ကျမ်းထဲကနေစကားပြောတယ်ရေစကြည်လအနာဂတ်ကျမ်းခန်းကြီး1မှာအငယ်9ခုနဲ့စကားပြောတယ်သူတို့ဒီပုံကန်တတ်သောအမျိုးဖြစ်၍နားထောင်သည်ဖြစ်စေနားမထောင်သည်ဖြစ်စေမိမိတို့တွင် prophet ရှိသည်ကိုသိရကြမည်အချင်းလူသာသင်သည်စူးပင်အမျိုးမျိုးနှင့်တွေ့၍ကိမိကောက်တို့တွင်နေရတော်လဲသူတို့ကိုမကြောက်နှင့်သူတို့စကားတို့ကိုလည်းမကြောက်နှင့်သူတို့ဒီပုံကန်တတ်သောအမျိုးဖြစ်၍သူတို့စကားကိုမကြောက်နှင့်သူတို့မျက်နာရည်ကြောင့်စိတ်မပြတ်နှင့်သူတို့ဒီအလွန်ပုံကန်တတ်သောသဘောရှိသည်ဖြစ်၍နားထောင်သည်ဖြစ်စေနားမထောင်သည်ဖြစ်စေငါစကားကိုသူတို့အားဟောပြောရမည်အဲ့လောက်ထိတန်ရှင်သောဝိညာဉ်တော်ကသူ့ကိုညင်းပယ်တဲ့သူတွေကိုအဲ့လောက်ထိကြည်ကွေးစွာနဲ့သိုးရဖြစ်စွာနဲ့တုံုံထားတယ်ဆိုတာကျွန်မဒီမှာမြင်ရတယ်ဒီမှာကြည့်ပါလူတွေဖျားစကားနားမထောင်တဲ့အခါမိတ်ဆွေတို့လားတန်ရှင်သောဝိညာဉ်တော်လက်မခံခြင်းကဖျားစကားကိုနားမထောင်ခြင်းဖြစ်တယ်ဘာဖြစ်လို့လဲတန်ရှင်သောဝိညာဉ်တော်ကဖျားကိုယ်တိုင်ဖြစ်တယ်တန်ရှင်သောဝိညာဉ်တော်ယေရှုအပေးခြင်းဆုံးသောလက်ဆောင်ယေရှုရဲ့အချစ်ဆုံးသောပုဂ္ဂိုလ်အဲ့ဒီသူကိုလက်မခံဘူးအဲ့ဒီသူကိုကျမရဲ့အသင်းတော်မှာနေရာမပေးဘူးဆိုရင်ဘလောက်ထိတောင်မှယေရှုဝမ်းနေမလဲဘလောက်ထိတောင်မှဖခင်ရဲ့နှလုံးသားကိုကျမထိခိုက်စေရလဲအဲ့ဒီပြင်ဒီမှာဘလောက်ထိတုံထားလဲဆိုဝိညာဉ်တော်လက်မခံတဲ့သူတွေကပုံကန်တဲ့သူတွေဖြစ်တယ်ဒါပေမဲ့ဝိညာဉ်တော်ကပြောတယ်ဆာရာရေဒါပေမဲ့သူတို့နားထောင်သည်ဖြစ်စေနားမထောင်သည်ဖြစ်စေပြောရမယ်အဲ့ကျမရဲ့မစ်ရှင်ဖြစ်တယ်အဲ့တော့အသင်းတော်စကားစားမှာကျမရဲ့ mission ပါလေ။တန်ရှင်သောဝိညာဉ်တော်ကိုသူတို့လက်ခံခြင်းသည်ဖြစ်စေလက်မခံခြင်းသည်ဖြစ်စေလဲသွားတာကိုကဲ့ရည်သည်ဖြစ်စေမကဲ့ရည်သည်ဖြစ်စေဝိညာဉ်တော်၌ရစ်မှုခြင်းသူတို့လက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေခြားသောဘာသာစကားပြောတာလူတွေကဲ့ရည်သည်ဖြစ်စေမကဲ့ရည်သည်ဖြစ်စေကျမရဲ့အလို့ကဆက်လုံနေဖို့ဖြစ်တယ်။ကျမကနောက်တဲ့ထပ်ပြီးတော့ပြောတယ်ရေစကြည်လအနာဂတ်ကြီးတန်းအခန်းကြီး1:8ကနေ30အချင်းလူသားငါပြောသောစကားကိုနားထောင်လို့ထိုပုံကန်တတ်သောအမျိုးကဲ့သို့ပုံကန်သောသဘောမရှိနဲ့ဟာကျမလေဒီရေစကြည်လအနာဂတ်ကြီးတန်းကိုကျမကဒီကျမ်းစာရှိရဆိုပြီးလှန်ပြီးဖတ်တာမဟုတ်ကျမငိုနေရင်းနဲ့ဝိညာဉ်တော်ကကျမရေစကြည်လကိုလှန်ဆိုပြီးစကားပြောတာဖြစ်တယ်အဲ့ဒါကျမလှန်ရင်းနဲ့အဲ့မှာကျမကိုစပြီးဖခင်စကားပြောတာသူတို့ပုံကန်တယ်ငါ့ကိုလက်မခံဒါပေမဲ့မင်းမှသူတို့လိုမျိုးလက်မခံမလို့မလို့လားငါလိုချင်တဲ့အသင်းတော်ကတန်ရှင်သောဝိညာဉ်တော်နဲ့အစာပြုတဲ့အသင်းတော်တန်ရှင်သောဝိညာဉ်တော်ကိုနေရာပေးတဲ့အသင်းတော်အကယ်လို့ဆာရာရေးမင်းဟာအဲ့ဒီဝိညာဉ်တော်မင်းရဲ့အသင်းတော်မှာနေရာမပေးဘူးဆိုရင်ငါမင်းနဲ့ဘာမှဆက်ပြီးအလုပ်လုပ်စရာအကြောင်းမရှိတော့ဘုရားအဲ့လိုမျိုးကျွန်မကပြောနေတာဖြစ်တယ်သူတို့ပုံကန်တယ်လို့မင်းပုံကန်တယ်ဆက်ပြီးတော့တော့ပြောတယ်တ
ตึมบะซะกูพ่นอยู่งาปี้တော့อย่ากูซ้าโลหูไม่หนอมูเลยงาจี้ล้วยซ้าไล่ป่าတော့လက်ดิงาสีโตยောက်เลยสั่นเลยสิโทซ้าไล่กูงาสีมาพ่นเพ่นတော့ค่ะตะเพ็ดตะฉันน่ะเอกยาติงงวยจุ้ยมีด้วนจินเฉ่ใส่มาตานีด้วนจินเฉ่อ่ามิงลาฉันเนี่ยป่าตรีอะดิมาบาเมียอะเลซอ พยาธิคินก็ถ้าเราโปรเฟสยีสจีไล่ปะเสร็จเทพกูซาไล่เทพไปดิโลเวตันชินโนวิญญาณเนาะแหละไอ้นี่มาจม้าปะเสร็จเทพตะรินสกาเทพไปอ่ะป่ะตันชินโนวิญญาณเนาะเนี่ยปัดตะปี้รู้ပြောရမယ်จม้าพยาบะลောက်ที่ပြောเลยสอเมียงาပြောค้านเนี่ยอาหาโกตรุโกပြောเด้ตรุละมะคันยังงาตรุเนี่ยရှင်းมั้ยดาใบแม้งาเมียงပြောค้านน่ะกูไม่ပြောยังงามิ้นสีมาไอ้อจุยโกตองมั้ย ဘာလို့လဲဆိုကျွန်မတန်ရှင်သောဝိညာဉ်တော်ရဲ့အလုပ်လုပ်မှုတွေကိုခဏရက်တန့်လိုက်ဖို့ကျွန်မစဉ်းစားမိလို့ဖြစ်ဘာလို့တော့မှကျွန်မမိုက်မဲလဲကြည့်ပါဦးဒါပေမဲ့မိတ်ဆွေပတ်ဝန်းကျင်ရဲ့ဖိအားလူတွေဖိအားအယံများတယ်ကျွန်မအတွက်လူငယ်လေးတယောက်အတွက်အဲ့ဒီဖိအားတွေတွန်းလှန်မှုရယ်တန်ရှင်သောဝိညာဉ်တော်ကပဲမစားပေးနိုင်တာဖြစ်တယ် တန်ရှင်သောဝိညာဉ်တော်စီတိုက်ရိုက်စကားလာတယ်ဖရာသခင်စီတိုက်ရိုက်စကားလာတယ်ကျွန်မအဲ့ဒီမှာအယံကြောက်တယ်ဖရာဖရာသခင်ဒီလောက်ထိပြင်းထန်တဲ့စကားလုံးကိုသုံးမယ်လို့ကျွန်မတို့အခါမှမစဉ်းစားဘူးဖရာသခင်ကျွန်မအပြည့်ပြောတယ်မင်း ပြောရမယ် ဒီ message ဟာ မင်း တည်ဆောင်ရမယ် message ဖြစ်တယ်ဒီသတင်းစကားကမင်းတည်ဆောင်အဲ့တော့ကျွန်မတန်ရှင်သောဝိညာဉ်တော်အသင်းတော်မှာဆက်ပြီးတော့နေရာပေးတယ်အခြားသောဘာသာစကားပြောတယ်အချို့တွေလည်းမကြိုက်ဖ ೇನೆ အသင်းတော်ထွက်သွားတဲ့လူရှိတယ်တဝက်လောက်နေပါထွက်သွားတယ်အသင်းတော်ကနေအဲမဲ့စိတ်ထဲမကြောက်ဘာလို့လဲဖရာကျွန်မကိုပြောထားတာဖြစ်တယ်လို့ကျွန်မဖရာသခင်ကိုကြောက်တယ်အမင်းပြီးတော့ကျွန်မကိုယ်တိုင်လည်း encounter များစွာဖြစ်ခဲ့တယ်ဖရာနဲ့အဲကျွန်မဆက်လက်ပြီးတော့လှုပ်ဆောင်နေကျွန်မဝိညာဉ်ဖခင်နေရတဲ့ support လုပ်ပေးတယ်เนาะဒီ အချို့သောဆရာတွေကျမတို့လက်တွဲဖြုတ်လိုက်ရတဲ့လူတွေရှိတယ်ဘာဖြစ်လို့လဲဆိုတော့သူတို့တွေတန်ရှင်သောဝိညာဉ်တော်ကိုလက်မခံတဲ့အတွက်အသင်းတော်လာတဲ့ဝိညာဉ်တော်ကိုစန့်ကျင်တဲ့တရားဟောချက်တွေဟောတဲ့လူတွေကျမတို့လုံးဝလက်လွတ်လိုက်ရတယ်တန်ရှင်သောဝိညာဉ်တော်နဲ့မပြေဝအောင်တန်ရှင်သောဝိညာဉ်တော်နဲ့တကယ်မသွားလာအောင်ကျမတို့ဝိညာဉ်တော်အကြောင်းပြောတတ်တယ်နော်ပြောတတ်တယ်ဒါပေမဲ့ကိုယ်တိ
အချောင်းကိုသူဘလို့တင်တာလဲစာတင်နေဆရာပဲကျွန်မမလို့ချင်တကယ်လူတွေကိုအသက်ဖြစ်စေတဲ့သူတွေဖြစ်ရတယ်အဲ့တော့ကျွန်မတို့အချို့သောသူတွေနဲ့ကျွန်မလက်တွဲဖြုတ်ရတယ်အချို့သောလူတွေကျွန်မတို့ကိုလက်တွဲဖြုတ်သွားတယ်အတင်းသားအချို့တွေရှိတယ်အချို့လူတွေလည်းနားမလဲပဲနဲ့ကျွန်မတို့ပုံဝင်ချင်နေကဲ့ရဲ့နေတဲ့လူရှိတယ်ဒါပေမဲ့အဲ့ဒီဂျားတွေမှာအမျိုးမျိုးလူတွေမြင်တဲ့ဂျားတွေမှာကျွန်မတို့ဆက်လုပ်တယ်ဒါပေမဲ့ဘာဖြစ်လာလဲသိလားမိတ်ဆွေကျွန်မတို့အတင်းတော့မလေးရှားမှာနှစ်တူလေးအတွင်းမှာတိုးတက်မှုအမြန်ဆုံးအတင်းတော့ဖြစ်သွားတယ်အခြားကြောင့်မဟုတ်ကျမမှာအတွေ့အကြုံတွေမရှိဘူးဒါအမှန်တိုင်းပြောတာကျမလူငယ်လေးတယောက်ဖြစ်တယ်အမှုတော်ဆောင်တတ်တန်ဘလောက်ရှိမှာမို့လို့လဲဟုတ်လားဘာမှမရှိဘူးဖြစ်တယ်အမှုတော်ဆောင်ဘာလဲကျမနားမလည်ဘူးလူတွေအိမ်ကို visit လုပ်ရတာတို့နော် home visit သွားတာတို့ဘယ်လိုမျိုးအတူပါချလဲဘယ်လိုမွေးနေ့လုပ်ပေးလဲဘယ်လိုမင်္ဂလာဆောင်ပေးလဲကျမဘာမှမသိကျမအမှုတော်စဆောင်တဲ့ချိန်မှာအဲ့ဒါတွေတခုမှကျမနားမလည်အသင်းတော်တိုးတက်ကြီးထွားစေတာတန်ရှင်တော့ဝိညာဉ်တော့ဖြစ်တယ်ဟုတ်တယ်လူမှုရေးလည်းအရေးကြီးပါတယ်ဒါအရင်အရေးကြီးပါတယ်နော်လူတွေကိုဂရုစိုက်ဖို့လိုတယ်တိုးထင်းတရားရဲ့တာဝန်ဟာတိုးတွေဂရုစိုက်ပဲဒါပေမဲ့ဝိညာဉ်တော်ကသာလေအသင်းတော်ကိုကြီးထွားစေတာအမိတ်ဆွေရဲ့ ministry မိတ်ဆွေရဲ့အမှုတော်ဆောင်ခြင်းလူတိုင်းရဲ့အမှုတော်ဆောင်ဖြစ်တယ် hallelujah အာမင်မိတ်ဆွေအသင်းတော်ရဲ့တင်းုံဆရာဖြစ်ခြင်းမှဖြစ်လိမ့်မယ်ဒါမဲ့မိတ်ဆွေကျမတို့အားလုံးကအမှုတော်ဆောင်တင်းရဲ့အမှုတော်ဆောင်ခြင်းကတကယ်ထီရောက်တဲ့အမှုတော်ဆောင်ခြင်းဖြစ်ခြင်းနဲ့ဆိုရင်တန်ရှင်သောဝိညာဉ်တော်နဲ့တွားမှရမယ်။ယေရှုအလိုရှိတဲ့အမှုတော်ဆိုတာဝိညာဉ်တော်နဲ့လှူဆောင်တဲ့အမှုတော်ဖြစ်တယ်။ကျမအရင်ဖျောက်ကျေးဇူးတော်ချီးမွမ်းတယ်။ကျမတို့အသင်းတော်မှာတန်ရှင်သောဝိညာဉ်တော်ဆက်လက်နေရာပေးဖို့အတွက်ကျမဆုံးဖြတ်လိုက်တဲ့အရာကကဘာမှာအမှန်ဆုံးသောအရာပဲ။ဘာကြောင့်လဲဆိုအဲ့ဒီဝိညာဉ်တော်ရဲ့ပြောင်းလဲပေးခြင်းကြောင့်လူငယ်တွေအားလေးမွေစည်းဝါးနဲ့လွတ်မြောက်ကြတယ်။အချို့လူတွေမကောင်းတဲ့အရာတွေထဲကနေလွတ်မြောက်သွားကြတယ်။အချို့လူတွေအဲ့ဒီဝိညာဉ်တော်ရဲ့မျက်မှောက်တော်ကိုတကယ်ချစ်လွန်းလို့ဆိုပြီးတော့အသင်းတော်ညကြီးတကောင်းမှာည12နာကြီးမှာလူတွေရောက်လာ။မိတ်ဆွေလူဆို12နာကြီးတကောင်းဆိုတာအဲ့လိုကောင်းတဲ့အချိန်ကျွန်တော်တို့ဖះချောင်းပြည့်ချိန်မနက်2နာရီအိမ်ပြန်ရောက်3နာရီ4နာရီဖြစ်တယ်။အဲ့လောက်ကြီးစူးစမ်းပြီးတို့ဖះချောင်းလာရောက်အစီအစဉ်ကောင်းလို့လာတာမဟုတ်ကောင်းတဲ့အစီအစဉ်ဆိုနေရာတိုင်းမှာတော့ပါလို့ရတယ်သူတို့နဲ့ convenient ဖြစ်တဲ့နေရာတိုင်းမှာတော့လို့ရတယ်ဒါပေမဲ့ဘာလို့ဖះချောင်းသူတို့လာချင်လဲအဲ့လိုတကောင်ကြီးမှဘာလို့လာလဲသိလားတန်ရှင်တော်ဝိညာဉ်တော်ရဲ့မျက်မှောက်တော်ရှိလို့ဖြစ်တယ်
ministry အမှုတော်လုပ်ငန်းတွေကိုဦးဆောင်တော်သူသူ့ကိုနေရာပေးဖို့လိုတယ်သူ့ကိုဗဟုပြုတဲ့အမှုတော်လုပ်ငန်းဟာအောင်မြင်မဲ့အမှုတော်လုပ်ငန်းဖြစ်တယ်သူ့ကိုနေရာမပေးဘဲ သူဟာပုံစံတစ်ခုတည်းနဲ့အလုံးမလုပ်ဘူးသူဟာသူ့ရဲ့တကူဟာမြောက်များစွာသောအမှုအရာများကိုပြုနိုင်တာဖြစ်တယ်အဲ့ဒီအရာတွေကိုမနှက်ပြန်နေမှာကျွန်မဆက်လက်ပြီးတော့တည်တည်ခံသွားမယ်ဒီနေ့မှာတော့မိတ်ဆွေအားပေးခြင်းလဲသရှင်တော်ဝိညာဉ်တော်ကိုတည်ရင်တတ်တာမှာအရေးကြီးတဲ့နေရာမှာထားပါတည်ရင်အမှုတော်ဟာဝိညာဉ်တော်ရဲ့အလိုတိုင်းတွားနေတဲ့အမှုတော်ဝိညာဉ်တော်နဲ့ပြေးွားတဲ့အမှုတော်ဝိညာ